Steve Ben Hattene Nizoma Shibare Ho Nea Tata Waha Nizoma Steve Ben Ha Tene Nizoma Shime Nizoma Steve Ben Shime ဂျပန်နိုင်ငံထုတ်ကီရင်အီချီဘန်ဘီယာဟာဂျပန်နိုင်ငံရဲ့ဈေးကွက်ထဲမှာထုတ်လို့ရောင်းချလာတာနှစ်ပေါင်း100ကျော်ပြီဖြစ်ပါတယ်။ကီရင်အီချီဘန်ဘီယာအနေနဲ့မြန်မာပြည်ဈေးကွက်ဖဲကိုထိုးဖောက်ဝင်ရောက်တဲ့အခါမှာတော့မြန်မာလူမျိုးတွေကြိုက်နှစ်သက်မဲ့အရသာမျိုးနဲ့စတင်မိတ်ဆက်တာဖြစ်တယ်လို့ဆိုပါတယ်။မြန်မာဘရူရီကုမ္ပဏီနဲ့ကီရင်အီချီဘန်တို့ဘာကြောင့်ပူးပေါင်းလိုက်ကြတာလဲ။ဘယ်လိုပုံစံမျိုးနဲ့ဈေးကွက်ထိုးဖောက်မှုတွေလုပ်ကြမှာလဲ။We wanted to expand our, you know, category, especially premium category. မြန်မာ brewery ဟာမြန်မာဈေးကွက်မှာပေါ်ပြီးသားနာမည်တစ်ခုဖြစ်တယ်လို့စားသုံးသူတွေအနေနဲ့ကြိုက်နှစ်သက်တဲ့ရတာကိုခံစားနိုင်ဖို့အတွက်အခုလိုပူးပေါင်းလိုက်ကြတာပါ။ Kirin Ichiban ဟာဂျပန်နိုင်ငံမှာနှစ်ပေါင်း100ကျော်ရပ်တည်လာတာဖြစ်ပြီးရောင်းဝအကောင်းဆုံးမှတ်စိတ်တစ်ခုဖြစ်ပါတယ်။တောက်ကြည့်တဲ့အခါမှာတခြားအရသာတွေနဲ့မတူတဲ့ဖြူကြတဲ့အရသာမျိုးကိုခံစားရမှာပါ။ခီရင်အီချီဘန်ဘီယာမိတ်ဆက်ပွဲမှာတက်ရောက်လာသူတွေအတွက်ခီရင်ဘီယာရဲ့အရသာကိုဂျပန်အစားအစာတွေနဲ့တွဲဖက်အခံခဲ့ပါဗျ။မြန်မာဂျပန်ဂီတပေါင်းဆက်ဖျော်ဖြေမှုတွေလည်းပါဝင်ခဲ့ပါဗျ။မြန်မာဈေးကွက်ကိုစတင်ဝင်ရောက်လာတဲ့ခီရင်ဘီယာကတော့တခြားနိုင်ငံတွေမှာအောင်မြင်ခဲ့သလိုမြန်မာပြည်ကလူတွေလည်းသူတို့ရဲ့ဘီယာကိုကြိုက်နှစ်တက်ကြလိမ့်မယ်လို့ယုံကြည်ထားကြပါဗျ။ Kirin has always focused on people, nature and the craftsmanship.To refine the redefine the journey. Kirin အနေနဲ့နှစ်ပေါင်း130အတွင်းစားသုံးသူတွေရဲ့ထောက်ခံမှုကိုရရှိခဲ့ပြီးအာရှနိုင်ငံတွေမှာတင်မဟုတ်ပဲဥရောပနိုင်ငံတွေမှာလည်းအဖက်ဖက်ကဖွံ့ဖြိုးတိုးတက်အောင်လုပ်နိုင်ခဲ့ပါတယ်။အခုတော့မြန်မာပြည်မှာမိတ်ဆက်လိုက်တာပါ။မြန်မာပြည်သူတွေမှာလည်းချစ်ခင်တဲ့မိတ်ဆွေတွေနဲ့အတူဘီယာတောက်သုံးတတ်တာကြောင့်အားလုံးကြိုက်နှစ်သက်လိမ့်မယ်လို့ယုံကြည်ပါတယ်။